ုပ်ငန်းရှင်များအသင်းကကြီးမှုပြီးပထမဆုံးချိန်ကျင်းပတဲ့တိုင်းရင်းသားရိုးရာယဉ်ကျေးမှုနဲ့ခီးသွွားလုပ်ငန်းမြင့်တင်ရေးပွဲတော်ကိုဇန်နဝါရီလ25ရက်နေ့ကစိုက်ကစံအကစားကွင်းမှာဖွင့်လှစ်ခဲ့ပါတယ်။သွေးချင်းတို့ရဲ့ပွဲတော်စည်းလို့နာမည်ပေးထားတဲ့ဒီပွဲတော်ရဲ့ဖွင့်ပွဲခန်းနာကိုတော့ရွှေကုန်တိုင်းဝန်ကြီးချုပ်ဦးဖြိုမင်းသိန်းပြည်ထောင်စုတိုင်းရင်းသားဝန်ကြီးဦးနိုင်သက်လွင်မြန်မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသင်းရဲ့တာဝန်ရှိသူတွေကဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့ကြပါတယ်။သွေးချင်းတို့ရဲ့ပွဲတော်စီခန်းနာမှာတော့စီပီပန်အနေနဲ့အိဇာဘက်တာအဖြစ်ဘဏ်ဝင်ဆောင်မှုတွေကိုပါဝင်ပြသနေပါတယ်။ရေးစားပြီးဖွင့်လှစ်တဲ့ဝေးချင်းတို့ရဲ့ပွဲတော်စီမှာစီပီပန်ကပေါ့နော်ပြကန်မတို့ပြသထားပါတယ်အဲဒီဒီပြန်လမ်းမှာဆိုရင်မတို့စီပန်ရဲ့ free pay card တွေကိုလုတ်ချင်တယ်ဆိုလို့ရှိလို့ရှိရင်မတို့ joining fee ကို 50% discount နဲ့ဆောင်ရွက်ပေးထားပါတယ်ဒါအပြင် credit card ဆောင်မယ်ဆိုလို့ရှိရင် 1 year ပေါ့နော်မတို့ annual fee ကိုလည်း 1 year အတွက် waive ပေးထားပါတယ်ဒါအပြင်မတို့ဒီစီပန်ဘူးမှာတခါတည်းနဲ့မတို့ SME counter လေးကိုလည်းဖွင့်ထားပါတယ်ဖွင့်ထားပြီးတော့ဒီမှာပေါ့နော်ဒီပွဲတော်ကိုလာတဲ့တိုင်းရင်းသားတွေလည်းဆုံနေလုပ်ငန်းရှင်တွေလည်းဆုံနေဆိုတဲ့အတွက် SME လုံးနေလို့ခြင်းနဲ့ရှောက်ခြင်းနဲ့ဆိုရင်ဆက်သွယ်ခြင်းနဲ့ဆိုရင်လည်းမင်းမြန်လို့ရအောင်မတို့ဒီမှာစီစဉ်ထားပါတယ်မတို့ insurance ကိုလည်းခါတဲ့ပူပယ်ပြီးထည့်ထားပါတယ် insurance နဲ့ပတ်သက်ပြီး region နဲ့အားလည်းမတို့မေးလို့ရပါတယ်မတို့စီပန်ရဲ့ counter လေးမှာမတို့စီစဉ်ဆောင်ရွက်ထားမှာသွေးချင်းတို့ရဲ့ပွဲတော်စီကိုတော့ဇန်နဝါရီလ25ရက်နေ့ကနေ30ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်တိုင်းရင်းသားတွေအတွက်ဒီပွဲလေးကအမတန်ကောင်းမွန်တဲ့ပွဲလေးဖြစ်ပါတယ်။တနေရာထဲမှာစုစုစည်းစည်းနဲ့တိုင်းရင်းသားတွေပေါင်းစုံလာကြတယ်၊ပြာကန်းတွေပြကြတယ်၊သိစီညွန့်မှုလည်းပြပါတယ်၊မင်းကင်းရေးကိုလည်းမအားလို့အားကြီးထောက်ပို့ပြပါတယ်။ဒီ culture တစ်ခုနဲ့တစ်ခုယဉ်ကျေးမှု culture တစ်ခုနဲ့တစ်ခုလည်းအနယ်တူလည်းဖြစ်သွားပါတယ်။အဲ့ဒါကြောင့်ဒီပွဲလေးကအမတန်ကောင်းမွန်တဲ့ပွဲလေးဖြစ်ပါတယ်။ပွဲလေးကိုလည်းတော့အားလုံးဝူးဝါးပြီးသူတွေလာခဲ့ဖို့လည်းမဖိတ်ခေါ်ပါတယ်။လာပြီးတော့လည်းစီမံမှုမှာတော်ရှင်ပွဲရာအစီအစဉ်လေးကိုလည်းလာရောက်ကန်ဆန်းပြီးပြောရှင်ပေးပါစီပန်ရဲ့ဝန်ဆောင်မှုတွေကိုလည်းလာရောက်လေ့လာလို့ရပါတယ်ဆိုတာလည်းမတို့ဖိတ်ခေါ်ချင်ပါတယ်